အားလုံးပဲမင်္ဂလာပါလို့ကုသပါမနှုတ်ခွန်းဆက်လိုပါတယ်လို့ဒီနေ့ကျွန်မတင်ဆက်ခဲ့တဲ့အရာလေးကတော့ကိုယ်တိုင်အစပြုပါ start with yourself ကိုယ်တိုင်အစပြုပါဆိုတဲ့ကောင်းစဉ်နဲ့ဒီနေ့ဝေမျှမှာဖြစ်ပါတယ်လို့အခြေပြုတံပြက်ကတံပိုက်ကတော့ရှင်ရောခရုရဲ့အခန်းကြီး၈ငယ်၁ကနေ၈ဖြစ်ပါတယ်လို့အခုဒီမှာဦးစွာပဲအေဒနာတော်မြတ်ကိုစက္ကပ်ကြပါစို့သတ်မိရောက်တိုင်းတို့ကိုအနန္တမေတ္တာဖြင့်ချစ်တော်မူသောအရှင်ဖုရားအချိန်တိုင်းအတွက်ကိုရောကျေးဇူးတင်ပါတယ်။ဘေးကင်းလုံခြုံစွာနှစ်ချက်စွာအိပ်စက်နာယူပြီးနာနခင်ဂိယူနာတော်တင့်တဲ့သူမိတ္တကိုဝင်စားရသောကြောင့်ကျေးဇူးတင်ပါတယ်။ကိုရောဖန်ဆင်းထားတဲ့မင်္ဂလာရှိတဲ့မိတ္တမှာဒီနေ့ဒေသနာတော်မြတ်ကိုဝေမျှရသောအခွင့်အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ကိုယ်တော်ဒီဒေသနာတော်မြတ်ကိုကိုရောအပြန်လေးရစက္ကပ်ပါတယ်။တန်ရှင်သောဝိညာဉ်တော်ဖျားလမ်းပြပို့ဆောင်ကောင်းကြီးပေးခြင်းအပြင်ကိုရောကြာနာရတော်သူများအတွက်ဆုံးတစ်ခုသောအတိုင်းအတာတစ်ခုအတွက်တတိပေးစရာခွန်အားဖြစ်စရာဖြစ်စေပါမယ့်အကြောင်းတပါးသီးသောတခင်ခရစ်တော်ဤမဟာနာမကိုအမိပြု၍အလွန်ရိုသေစွာဖြင့်ဆုတောင်းဆက်ကပ်ပါလေအဖပါဗျာအာမင်အာမင်ကျွန်မအဒီတဲ့အခုခေတ်ကာလကြီးပေါ့နော်ကျွန်မတို့တွေးကြည့်တဲ့အခါမှာအခုခေတ်အခုလူတွေကျမတို့အခုရင်ဆိုင်နေရတဲ့ခေတ်ကာလကြီးပဲမှာဖို့အတန်ဆုံးဖြစ်တဲ့ဇာရိတတွေရိုးရိုးရွရရဲရိုင်နေကြတယ်တော်တော်များများဟာမကောင်းတဲ့အရာတစ်ခုကိုလည်းကောင်းတယ်လို့ထင်ကြတယ်အကောင်းကောင်လည်းမကောင်းတယ်လို့ထင်ကြတယ်အခုခေတ်ဆိုးကြီးကာလပေါ့နော်အဲ့တော့ကျမတို့လက်ရှိကြုံတွေ့နေရတဲ့ဒီခေတ်ဆိုးကြီးအချိန်ကာလကိုကျမတို့လွန်မြောက်ဖို့ဆိုလို့ရှိရင်ကျမတို့တယောက်တည်းလဲလုံးလို့မရဘူးတယောက်တည်းလဲလုံးလို့မရဘူးနောက်တစ်ခုကလည်းလူစွမ်းအားတစ်ခုနဲ့လဲလုံးလို့မရဘူးလူအဖွဲ့စည်းတစ်ခုကလည်းစွမ်းဆောင်နိုင်ဖို့ကမတတ်နိုင်ဘူးဘာလို့လဲဆိုတော့တယောက်ချင်းတယောက်ချင်းကနေအားလုံးကပြည့်ပြည့်မှရမှာဖြစ်ပါတယ်လို့ကျမတို့ငယ်ငယ်တုန်းကဆိုခဲ့တဲ့ကျောင်းမှာဆိုရတဲ့အရာလေးပေါ့နော်အဲ့ဒါကိုမှတ်မိကြမယ်ထင်ပါတယ်မိမိကိုကိုကောင်းအောင်ကြိုးစားမိမိမိကြောင်းကိုကောင်းအောင်ကြိုးစားမိမိမိတိုင်းပြည်အတွက်ကောင်းအောင်ကြိုးစားမိဆိုတော့တို့ငငယ်တော့အကြောင်းမှာဆိုခဲ့ရပါတယ်အဲ့တော့မိမိတိုင်းပြည်ကြီးကိုကောင်းအောင်ကြိုးစားဖို့ဆိုတာကပထမဦးဆုံးကမိမိရဲ့ပတ်ဝန်းကျင်နောက်ဆုံးသူကအစပြုရမှာလေကိုကိုကိုကောင်းအောင်ကြိုးစားရမှာပဲကိုကိုကိုကောင်းအောင်ကြိုးစားပြီးမှသာတခြားအရာတွေကတဖြည်းဖြည်းကောင်းအောင်လုပ်လို့ရမယ်ဆိုပြီးတော့ကျမတို့ငငယ်တွေကဒီသင်ခန်းစာကိုရခဲ့ပါတယ်။ဒါရောမလို့ကိုတိုင်းပြည်ကောင်းစားဖို့ကိုသာသနာဖွံ့ဖြိုးတိုးတက်ဖို့ကိုလူမျိုးတွေကောင်းစားဖို့ဆိုတာတခြားကောင်းစားဖို့အရာတွေအစုစုအားလေကျမတို့တယောက်ချင်းစီမှာတာဝန်ရှိတယ်လို့တယောက်ချင်းစီကပဲအကောင်းဆုံးဆောင်ရွက်နိုင်မှာဖြစ်တဲ့အတွက်ကိုကစရမှာပဲဖြစ်ပါတယ်။ကိုလူကစဖို့ဒီလူကစဖို့လက်ညှိုးထိုးစရာမလိုကိုကိုကိုပဲကောင်းအောင်အရင်ဆုံးကျိုးစားရမှာဖြစ်ပါတယ်။ဒါကြောင့်မလို့မိမိကိုကိုမိမိကြည့်ကြည့်ပြင်ဆင်ထားခြင်းဆိုတဲ့အရာတစ်ခုပေါ်လာပါတယ်။အဲ့ဒါဘာလဲဆိုတော့မတို့မှန်ကြည့်လိုက်တဲ့အခါမှာတခြားယုတ်ကမတွေ့ရဘူး။ကိုယုတ်ပဲကိုတွေ့ရတယ်။ကိုပဲမှန်ကြည့်ပြီးတော့ကိုပဲအခြေအနေအရရကိုသုံးသပ်ပြီးတော့မိမိကိုကိုမိမိကြည့်ပြီးတော့ပြင်ဆင်ထားခြင်းလုပ်ရမယ်လို့ပြောပါတယ်။အဲ့ဒီမိမိကိုကိုမိမိကြည့်ပြီးတော့ပြင်ဆင်ထားခြင်းဆိုတာကိုစကားလုံးတစ်လုံးနဲ့အင်္ဂလိပ်စကားလုံးကတော့ proactive လို့ဆိုတဲ့စကားလုံးကိုသုံးထားပါတယ်။အဲ့တော့ proactive ဖြစ်ရမယ်ပေါ့နော်။အဲ့ဒီ proactive ဖြစ်တဲ့စကားလုံးလေးတစ်လုံးနဲ့ပဲကျမတို့ဒီကမိမိကိုယ်ကိုမိမိကြည့်ပြီးတော့ပြင်ဆင်ထားရမယ်ဆိုတဲ့အတိတ်ပဲလို့ကျမတို့စင်ကြင်မိပါတယ်။လူတွေကတစ်စုံတစ်ခုကြောင့်တုံ့ပြန်မှုတွေဖြစ်ကြပါတယ်။ဒါကြောင့်စိတ်ဆိုးစရာရှိရင်တော့စိတ်ဆိုးစရာလာပြောရင်ဖြစ်လာရင်စိတ်ဆိုးမှာပဲစိတ်ပျော်စရာတွေ့ရင်လည်းဝမ်းမြောက်မယ်ပျော်ရွှင်မှာပဲလူတစ်ယောက်ကကိုယ့်ကိုလာပြီးတော့ဆဲလို့ရှိရင်ကိုယ်ကလည်းပြန်ပြီးတော့ဆဲတဲ့လူလည်းရှိမှာပဲဒါပေမဲ့လို့အဆဲခံရတဲ့သူကတူတော်ကောင်းဖြစ်မယ်သိက္ခာရှိတဲ့သူဖြစ်မယ်အဲ့လိုဖြစ်နေဆိုတော့သူပြန်ဆဲခြင်းမှဆဲပါလိမ့်မယ်အဲ့လိုဆဲတဲ့အကြောင်းကိုပဲမင်းညားပဲ Facebook မှာတမတို့တိလိုက်ရတယ်အတွေ့ရတာတခုပေါ့နော်။ဘာလဲဆိုတော့ဒီဖုန်ကြီးဗုဒ္ဓဘာသာဖုန်ကြီးတစ်ပါးကနေသူကတရားရည်အေးတိုက်ကြည့်ရပေါ့။ဒ
တိုက်ကြွေးနေသူဘာပြောလဲဆိုတော့ Facebook မှာအများဆုံးတွေ့ရတာတဲ့ဆဲကြတာလေတယောက်နဲ့တယောက်ပြိုင်ပြီးတော့ဆဲကြတယ်အဲအမျိုးမျိုးပေါ့နော်ဆဲရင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 ်နဲ့ဆင်းရဲကုန်ကြတာတဲ့တိုက်ပြီးဆင်းရဲတာဘာဖြစ်လို့လဲဆဲရလို့ပေါ့နော်ဆဲရင်နဲ့ပဲငါတို့တိုက်ပြီးလဲဆင်းရဲသွားပြီဆိုပြီးတော့သူကအဲ့လိုပြောပါလေဒါဟိုတကယ်ပဲဆင်ကျင်စရာပေါ့နော်အဲ့တော့ကို့ကိုသူများကဆဲလို့ရှိရင်ပြန်ချက်ချင်းပြန်ဆဲတဲ့သူရှိတယ်လို့ပဲတဲ့ဒါပေမဲ့ပြန်ပြီးတော့အဆဲခံရတဲ့သူကသူတော်စင်တယောက်ဖြစ်မယ်တိတ်ခါရှိတဲ့လူတယောက်ဖြစ်မယ်အခုကပြောတယ် proactive သမားတယောက်ဖြစ်မယ်ဆိုရင်တော့သူဆဲချင်မှပြန်ဆဲပါလိမ့်မယ်တဲ့ဒါပေမဲ့မွေပွေးတကောင်ကိုထိလိုက်ရင်တော့မွေပွေးကတော့ချက်ချင်းပြန်ပေါက်ပါပဲတဲ့လူတွေလည်းအဲ့လိုပဲမိမိကိုယ်ကိုလာလေးထိတာနဲ့ချက်ချင်းပဲတုံ့ပြန်တတ်တဲ့သူတွေလည်းရှိပါတယ်တဲ့ဒါပေမဲ့ခုနပြောတဲ့ proactive သမားတွေကတော့ကိုယ်ကိုလာထိရင်လာပြောရင်စဉ်းစားတယ်မိမိကိုယ်ကိုမိမိ sensitive self awareness ပေါ့ကိုယ့်ကိုယ်ကို sensitive ဒါအပြင်ပဲဒီ proactive သမားတွေကကိုယ်ကိုကိုယ်အရင်အသွေးမြင့်အောင်အများအားစူးစမ်းနေကြတယ်တာဝန်ယူမှုနဲ့တာဝန်ခံမှုရှိတယ်အဲ့တော့ proactive သမားတွေရဲ့အဓိကအချက်၃ချက်ကတော့သူတို့ကဘာလဲဆိုတော့သူတို့ကိုသူတို့အရင်အသွေးမြင့်အောင်အများအားစူးစမ်းတယ်ခုနပြောသလိုမိမိကိုယ်ကိုမိမိကောင်းအောင်စူးစမ်းတယ်ဆိုတာနောက်ပြီးတော့သူ့မှာတာဝန်ယူမှုနဲ့တာဝန်ခံမှုတွေရှိတယ်ဆိုတာတွေ့ရပါတယ်အဲ့တော့ဒီ proactive နဲ့ပတ်သက်ပြီးတော့ဒီ Stephen Go Batch ဆိုတဲ့သူကရှင်းလင်းထားတဲ့အဟာလေးတစ်ခုဥပမာလေးတစ်ခုပေါ့နော်အဲ့ဒီဥပမာကလေသူနဲ့သူ့ရဲ့ဇနီးရဲ့အဖြစ်ပြက်ကလေးကိုသူကပြပြီးတော့သူကဖော်ပြထားတာဖြစ်ပါတယ်အဲ့ဒီ Stephen Go Batch ဆိုတဲ့သူကသူက director တယောက်ဖြစ်တဲ့အတွက်သူကအရမ်းအလုပ်များတယ်အလားအရာအလုပ်များတဲ့တနေ့မှာပေါ့နော် तू อ่ะအရာအလုပ်များတဲ့ချိန်မှာ तू อ่ะဒီဇက်လန်းအရာနေလုံးကြီးอ่ะ क्वे တောင်ဆွဲมาနေ क्वे သွားပြီးတော့အထီကို तू อ่ะနေလုံးကြီးပထမအလုံးကြီးနေနာနေပြီးတော့တဖြည်းဖြည်းတဖြည်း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 နဲ့ဟိုနေအောင်ပျောက်သွားတဲ့အထီပေါ့လေအဲ့ဒါကိုအချိန်ကိုစောက်ပြီးတော့ तू อ่ะအမိအရာရအောင်အာယုံစိုက်ပြီးတော့လုပ်နေရတဲ့အချိန်ဖြစ်တယ်ကင်မရာတွေကိုဟိုဘက်တောင်ကိုရွှေ့လိုက်ဒီဘက်တောင်ကိုရွှေ့လိုက်အလုပ်သမားတွေကိုလည်းအဆက်မပြတ် तू อ่ะကိုညွန်ကြားနေရတဲ့အချိန်ကာလဖြစ်တယ်။အဲ့ဒီအချိန်မှာဖုန်းကလည်းတပွင်ပွင်နေလာတယ်။သူလည်းမကိုက်ဘူး။သူ့အလုပ်ကိုပဲသူအာရုံစိုက်။ဒါပေမဲ့နောက်ပိုင်းခဏခဏဖြစ်လွန်အားကြီးတာနဲ့သူကဖုန်းကိုကောက်ကင်လိုက်တဲ့ခါကျတော့တဲ့။သူ့ရဲ့ဇနီးဆန်ဒရက်ရှီကဖြစ်နေတယ်တဲ့။သူကဆန်ဒရက်ရှီကဖြစ်နေပြီးတော့သူ့ဇနီးကသူ့ကိုဖုန်းထဲမှာပြောလဲဆိုတော့ရှီကတော်တော်မိတတ်တာပဲနော်တဲ့။ဒီနေ့မိတ်ဆွေတွေကိုညစာစားဖို့ပိတ်ထားတယ်လေတဲ့ဘာဖြစ်လို့အခုရက်ထိမလာသေးတာလဲဆိုတော့ပုံစံအဲ့မှာ तू ကဟုတ်တယ်လေတဲ့ငါမှမအားလာတဲ့အငါအခုမအားဘူးတဲ့အဲ့တော့မအားလို့ဘယ်ဖြစ်ပါမလဲတဲ့သူမိမပြန်ပြောလိုက်တယ်ညစာစားဖို့ဖိတ်ထားတာနေလေတဲ့ငါမှမဟုတ်တာတဲ့ဆိုတော့ तू ကပြန်ပြောလိုက်တယ်အဲ့တော့ငါတဲ့နောက်တနာကြီးခွဲလောက်မှအားမယ်တဲ့ तू ကပြောလိုက်တယ်အဲ့တော့နောက်ငါမှမအားလားဆိုလို့မဖြစ်ဘူးလေတဲ့အခုလူတွေကစပိတ်ထားတဲ့ဧည့်သည်တွေကရောက်ကုန်ပြီတဲ့ဘယ်လိုလုပ်မလဲအဲ့ဒါနင်းဖိတ်ထားတဲ့လူတွေပဲလေတဲ့နင်းမဲကြည့်ရှင်းလိုက်ပေါ့တဲ့ဆိုတော့အဲသူမိမတော်ပြီးရဲ့ရှင့်ကိုကျမမပြောတော့ဘူးလေဘာဖြစ်လို့လဲဆိုတော့မဖိတ်ခင်မှာရှင့်ကိုကျမတိုင်ပင်ပြီးတော့မှဧည့်သည်တွေကိုဖိတ်တာလေတဲ့ဒီဧည့်သည်တွေကိုဖိတ်တာလဲရှင့်အလုပ်အတွက်ကောင်းကျိုးအတွက်ကျမဖိတ်တာလေမဖိတ်ခင်ရှင့်ကိုကျမတိုင်ပင်ပြီးတော့ရှင်ကနေဖိတ်ပါလို့ပြောလို့ကျမဖိတ်တာလေးတဲ့အခုကျမဘာဖြစ်လို့ကျမကိုအပြစ်ပုံချတာလဲဆိုသူကအဲ့လိုပြောတယ်အဲရှင်ရတဲ့တော်တော်ကိုအတုံးမကြတဲ့သူပဲတဲ့ဆိုပြီးတော့သူကပြောတယ်အဲ့ဒီခါမှာသူကလေအေးလေးတဲ့နင်းသိပြီးတာပဲဆိုပြီးတော့သူကအရင်ဥအောင်ဖုန်းကြီးကိုချပလိုက်တယ်ဖုန်းကိုချပြီးတော့မှသူကမတတ်နဲ့ဖုန်းပြောတာကိုဖုန်းပြောပြီးတဲ့အခါကျတော့မှသူကထိုင်ချလိုက်တယ်ထိုင်ချလိုက်ပြီးတော့သူကခဏလေးသူစဉ်းစားလိုက်တဲ့အခါကျတော့เออဟုတ်ပြီတဲ့ဖုန်းလည်းချလိုက်ကောသူချက်ချင်းပဲသူတိလိုက်တယ်တဲ့ဘာလဲဆိုတော့ငါတို့မှားသွားပြီတဲ့ဘာလို့လဲဆိုတော့ကျွန်တော်က proactive ဖြစ်ရမယ်အစား reactive ဖြစ်သွားပြီတဲ့ဟုတ်တယ်တဲ့ तू ကမဖိတ်ခင်မှာကျွန်တော်ကိုပြောတယ်ကျွန်တော်အကောင်းကျိုးအတွက် तू ဖိတ်ပေးတယ်အခုကျွန်တော်နောက်ကျတာကျွန်တော်မှာတာဝန်ရှိတယ်ကျွန်တော်မှာမှားတယ်အဲ့ဒါကိုကျွန်တော်ကိုအပြစ်ကိုတော့ကိုမမြင်မဲနဲ့သူ့ကိုပဲအပြစ်တင်မိတာကျွန်တော်ပါတော့ပြီဆိုပြီးတော့ तू ကပြောတယ်အဲ့ဒါနဲ့ကျွန်တော်အဲသူ့ကိုပြန်ပြီးတော့တောင်းပန်ရမယ်ဆိုပြီးတော့ तू ကအဲ
ူချက်ချင်းပဲသူပြန်သွားရတဲ့ခါကြတော့တဲ့သူရှင်းပြရပေါ့နော်သူစန်ဒရိုရှင်းပြတယ်သူတောက်မှန်နေတဲ့တောက်မှန်နေအခါကြတော့တဲ့ဒါဘာလဲငါမှလည်းတာဝန်ရှိပါတယ်တာဝန်သိမှုတာဝန်ရှိမှုဆိုတဲ့ငါဟာတည်နေတယ်နောက်တစ်ခုကလည်းငါမြို့ပြစ်တင်ကငါကိုငါအပြစ်ရှိပါတယ်လို့တာဝန်ရှိပါတယ်လို့ဝန်ခံရမယ့်အစားမင်းကိုငါဦးဆုံးပထမဦးဆုံးအပြစ်တင်လိုက်မိတယ်အဲ့ဒီအတွက်တောင်းပါပါတယ်ဆိုပြီးတော့ तू ကအဖြစ်သမျှအရာအလုံးသူလည်းအလုပ်ကိုမှတအားများနေလို့ဖြစ်မိတာပါဆိုပြီးတော့အကြောင်းမျိုးကို तू သူ့ရဲ့မိမကို तू ကတောင်းပန်ပြီးတော့ပြောလိုက်တဲ့အခါကျတော့ तू မိမကလည်းသဘောပေါက်သွားပြီးတော့ကောင်းအဆင်ပြေသွားပါတယ်တဲ့အဲ့တော့ကျွန်တော်တို့ရဲ့တယောက်ကိုတယောက်ထားရှိတဲ့ချစ်ချင်းမေတ္တာဒီချစ်ချင်းမေတ္တာတွေကကျွန်တော်တို့နှလုံးသားထဲကလာတဲ့ချစ်ချင်းမေတ္တာတွေပါတဲ့ဒါပေမဲ့ဒီနှလုံးသားထဲကလာပေမဲ့လို့အမားစကားတစ်ခုဒါမှမဟုတ်စကားအမားတစ်ခုကြောင့်ကွယ်ပြောက်သွားနိုင်ပါတယ်တဲ့အဲ तू ကဆက်ပြီးတော့ဗာပြောလဲဆိုတော့တကယ်တော့ဒီ proactive ဖြစ်ဖို့ဆိုရင်မိမိမှာရပ်နားဖို့ pause ကိုတီထွင်ထားရင်တော့အကောင်းဆုံးပါပဲ။ဘာဖြစ်လို့လဲဆိုတော့လှုပ်ဆော်မှုတစ်ခုခုဖြစ်လာလို့ရှိရင်မတုံ့ပြန်သေးပဲချက်ချင်းမတုံ့ပြန်သေးပဲအရင်စဉ်းစားဖို့လိုအပ်ပါလေတဲ့။ဘယ်လိုပဲတုံ့ပြန်ရမလဲရပ်နားလိုက်ပါတဲ့။ခဏ pause လုပ်လိုက်ပါ။ရပ်နားပြီးမှစဉ်းစားပါ။စဉ်းစားပြီးမှအကောင်းဆုံးကိုရွေးချယ်ဖို့လိုပါတယ်ဆိုပြီးတော့ तू ကသူရဲ့သူတို့သူအမျိုးသမီးနဲ့သူနဲ့ဖြစ်ပျက်ခဲ့တဲ့အရာလေးနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကိုကောက်အောင်ဘယ်လိုကြိုးစားရမလဲ proactive ဓမ္မဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာလေးကို तू ကစင်ကျင်ဖို့အတွက်အဲ့ဒါလေးကိုပြောပြပါတယ်အဲ့ဒါကိုကျွန်မဖတ်ကြည့်လိုက်တဲ့အခါမှာအဲ့တော့အဲ့ဒါကိုဖတ်ရင်းနဲ့ကျွန်မခေါင်းထဲမှာဘာကိုပေါ်လာလဲဆိုတော့ကျွန်မတို့ဓမ္မကျမ်းစာထဲမှာလေမိမိကိုယ်ကိုမိမိအပြစ်ကင်းရဲ့လားမိမိကိုယ်ကိုမိမိစစ်ဆေးဖို့တယောက်ချင်းစီကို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 စစ်ဆေးနိုင်ဖို့အဖြစ်အပျက်ကလေးတကွာခုနကကျွန်မအဖြေပြုကြမ်းပြိုက်ကြမ်းပိုက်ဖြစ်တဲ့ရှင်ယောဟန်ခရစ်ဝင်အခန်းကြီး၈အငယ်၁ကနေပြီးတော့၈ကိုဖတ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့သိရပါတယ်အဲကျမ်းစာထဲမှာမှားယွင်းခြင်းအမှုကိုပြုနေစဉ်တွင်ဆိုတော့ဆိုထားပါတယ်မှားယွင်းခြင်းအမှုကိုပြုနေစဉ်အဲ့ဒီအမျိုးသမီးတယောက်ကိုအဲဖမ်းလာပါတယ်ထလာတဲ့သူတွေကကျမ်းပြစရာတွေ၊ဖာရီရှဲတွေ၊ဘာသာရေးခေါင်းဆောင်တွေဖြစ်ပါတယ်။ဒါရောမလို့သူတို့ရဲ့နှုတ်ကနေတော့ဘာပြောလဲဆိုတော့ထိုမိမကိုကြောက်ထဲနဲ့ပြည့်ရမည်ဟုမောရှိသည်ကျွန်ုပ်တို့အားပညတ်တရား၌စီရင်ထုံးပွဲပါပြီဆိုပြီးတော့သူတို့ကတခေယေရှုကိုရှောက်တင်ကြပါတယ်။မောရှိရဲ့ဒီစီရင်ထုံးပွဲမှုအရာဆိုရင်မာရီချင်းအမှုကိုပြုတဲ့သူကိုခဲနဲ့ပြစ်ပေါက်ရမယ်ခဲနဲ့ပြစ်ပေါက်ပြီးအသေးတက်ရမယ်လို့ထုံးရှိတယ်ဒါရောက်မလို့ဒီမိမကိုခဲနဲ့ပြစ်ပေါက်ရမလားလို့သခင်ယေရှုကိုသူတို့ကမေးတာဖြစ်ပါတယ်အဲ့ဒီခါမှာသခင်ဒီဘာသာရေးသူတို့ကဘာသာရေးသမားတွေဖြစ်တဲ့အတွက်သခင်ယေရှုကိုသူတို့ကညှက်ပူးညှက်ပိတ်ဖြစ်အောင်ဆောင်ရွက်ခြင်းဖြစ်တယ်လို့ကျမ်းစာထဲမှာရေးထားပါတယ်သူတို့ပြောတယ်လို့ပဲကြောက်ခဲနဲ့ပြစ်ဖို့ခေါင်းငိမ့်လိုက်လို့ရှိရင်တဲ့အဲ့ဒီအချိန်ကာလကစန်ဟီဒရင်ဆိုတဲ့ဒီတရားစီရင်ရေးအဖွဲ့မှာသခင်ယေရှုကမပါဘူးအဲ့တရားစီရင်ရေးအဖွဲ့မှာမပါဘဲနဲ့သွားပြီးတော့ဒီစီရင်လိုက်လို့ရှိရင်ယောမဥပဒေနဲ့သွားပြီးတော့ညှိစွန်းနိုင်ပါတယ်ဒါရောက်မလို့သခင်ယေရှုကစဉ်းစားတယ်ပေါ့နော် no လို့ဖြေလိုက်ပါကတကယ်လို့ yes လို့ဖြေလိုက်ရင်လည်းခုနယောမယောမဥပဒေနဲ့တွားပြီးတော့ညှိဆိုင်ညှိစွန့်မယ်တကယ်လို့ no လို့ပြောလိုက်ရင်လေဘုရားသခင်ရဲ့ပြည့်ညတ်တော်ကိုစန့်ကျင်ပြောဆိုသူအဖြစ်ပြတနာကရှာကြအောင်မှာဖြစ်ပါတယ်။ဒါရောက်မလို့နိုင်ငံရေးနဲ့ဘာသာရေးနှစ်ဖက်ညှက်ပြီးတော့ပြတနာရှာခြင်းဖြစ်တယ်။ဒါရောက်မလို့သခင်ယေရှုကလောလောဆယ်ဘာမှမဖြေဘူးတဲ့။ဘာမှမဖြေဘဲနဲ့ဘာမှမဖြေဘဲနဲ့ तू ကမြေကြီးမြေပေါ်မှာပဲ तू ကခေါင်းငုံပြီးတော့လက်ညိုးနဲ့လက်ညိုးနဲ့မြေမှာစာကောက်ရေးနေတယ်။အဲသူတို့ကဘာသာရေးသမားတွေကပြဿနာရှာတဲ့အချိန်မှာတခေယေရှုကအဲ့မြေကြီးပေါ်မှာဘာမှပြန်မပြောဘဲနဲ့သူတို့ကတစ်ချိန်လုံး yes လား no လား yes လား no လားနဲ့တစ်ချိန်လုံးမေးနေကြတယ်။ဒါပေမဲ့မေးနေဘဲလို့တခေယေရှုကလုံးဝမဖြေဘဲနဲ့သူကမြေကြီးပေါ်မှာကောက်ရေးနေတယ်။ဘာရေးနေတာလဲ
ကျမတို့လည်းအဲ့တမကျန်းစာဖတ်တဲ့အခါမှာဘာတွေရေးတာလဲကျမတို့အရန်တိကျင်တယ်လို့ပဲအဲ့ဒီမှာရပ်နေတဲ့အဖြေကိုတိကျင်နေတဲ့လူပိဋကကလည်းသခင်ယေရှုဘာတွေမြေကြီးပေါ်မှာကောက်ရေးနေတာလဲဆိုတာသူတို့လည်းအလွန်မှတိကျင်ပါပဲလို့ကျမတွေးမိပါတယ်အဲ့တော့ဒီအမှုနဲ့ပတ်သက်ပြီးတော့လုံထုံးလုံနီးတွေဥပဒေကိုပဲရေးပြတာပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ခေယေရှုကအဲ့ဒီနေရာမှာတော့အယုတ်ရေးမှာတော့မဟုတ်ဘူးတခြားစာတွေလည်းရေးမှာတော့မဟုတ်ဘူးအခုသူတို့ကခုနမောရှေရဲ့လုံထုံးလုံနီးမောရှေရဲ့ဥပဒေအကြောင်းပေါ်ပြတဲ့အခါမှာဒီအမှုနဲ့ပတ်သက်ပြီးတော့ခုနသခင်ယေရှုကလည်းနှုတ်ဆက်ပြီးတော့ခုနပေါ့စ်ပေါ့နော်သူတို့ဘယ်တော့ပဲလာပြီးတော့ပြောနေပါစေသူပေါ့စ်လုပ်ပြီးတော့စဉ်းစားပြီးတော့သူအောက်မှာခြားရေးတယ်ခြားရေးလိုက်တဲ့အခါလာဒီအမှုနဲ့ပတ်သက်တဲ့ဥပဒေပဲဖြစ်နိုင်ပါတယ်။စံစာဖတ်ရင်းတဲ့တောင်မှကျွန်မအရာမဲသိချင်ပါတယ်။စိတ်ဝင်စားပါတယ်။အဲ့ဒီခါမှာတရားဟောရာကျမ်းအခန်းကြီး22အငယ်22ကိုကျွန်တော်တို့လေ့လာကြည့်ရင်အခန်းကြီး22တရားဟောရာကျမ်းအခန်းကြီး22အငယ်22မှာလင်ရှိသောမိမနှင့်အခြားသောယောက်ျားတို့နေဒီကိုတွေ့မိလျင်ထိုယောက်ျားနှင့်မိမနှစ်ယောက်တို့သည်အသေးသက်ချင်းကိုခံရမည်ထို့သောဒုစိတ်အပြစ်ကိုဣသီလအမျိုးမှပယ်ရှားရမည်ဆိုပြီးတော့အဲ့မှာအဲ့ဒီတော့တရားဟောရာကျမ်းကလည်းဘသူရေးတာလဲနောက်ဆုံးကြတော့ကပ္ပဝုကျမ်းဝိပုယကျမ်းတောလျာကျမ်းထမြောက်ရာကျမ်းတရားဟောရာကျမ်းဆိုပြီးတော့ဒီကျမ်း၅ချက်စလုံးဟာမောရှိရေးခဲ့တာပဲဖြစ်တယ်အဲ့တော့သူတို့ရာမောရှိရဲ့ထုံးကိုနှလုံးမူပြီးတော့လာပြတဲ့အခါမှာတခေယေရှုကလည်းတရားဟောရာကျမ်း22အခန်းကြီး22အငယ်22ကိုရေးလိုက်တဲ့အခါမှာသူတို့အဲ့ဒါကြီးကိုဖတ်ပြီးတဲ့အချိန်မှာခေါင်းပြန်မော့လိုက်တဲ့အချိန်မှာတခေယေရှုကလည်းသူလူပေးတပ်ကိုမော့ပြီးတော့အဲ့ခါကျတော့မှတင်းတို့တွင်အပြစ်ကင်းသောသူသည်ရှေးဦးစွာကြောက်ခဲနှင့်ပြစ်စေဆိုတင်းတို့တွင်အပြစ်ကင်းသောသူမင်းတို့တယောက်ချင်းတယောက်ချင်းမှာဘသူအပြစ်ကင်းလဲအပြစ်ကင်းတဲ့လူကစပြီးတော့ပြစ်ပါလို့ဆိုတော့သူတို့ကြည့်လိုက်တဲ့အခါမှာဒီမောရှိရေးခဲ့တဲ့တရားဟောရာကျမ်း22အငယ်22မှာလေဘာပြောထားလဲဆိုတော့မကောင်းတဲ့အမှုကိုပြုနေတဲ့မကောင်းသောအမှုကိုပြုနေတဲ့သူเนาะအဲ့တော့ဖောက်ပြန်တဲ့သူပေါ့အဲ့ဖောက်ပြန်တဲ့အချိန်မှာနှစ်ယောက်စလုံးကိုယောက်ျားကိုရောမိန်းမကိုရောနှစ်ယောက်စလုံးကိုအပြစ်ပေးရမယ်နှစ်ယောက်စလုံးကိုတတ်ရမယ်လို့မောရှိရဲ့ထုံးထဲမှာပါပြီးသားဒါပေမဲ့လို့ခုနပြောတဲ့ဒီဘာသာရေးသမားတွေကခရစ်တော်ကိုအပြစ်ရှာခြင်းတဲ့အခါကြတော့သူတို့လာတဲ့အခါမှာအမျိုးသမီးတယောက်ကပဲပါလာတယ်အမျိုးသားပါမလာဘူးအဲ့တော့သူတို့အဲ့ဒီကလေးကသူတို့ဟာမားနေအမျိုးသမီးကိုပဲယူလာခဲ့ခြင်းကသူတို့ရဲ့အမားချက်မားချက်တစ်ခုပဲပေါ့နော်ပြောချင်တာကသူများရဲ့အမားကိုပဲဖောက်တွေ့ခြင်းနဲ့ကိုကဘာဖြစ်လာလဲဆိုရအမားကိုမမြင်ဘူးအဲ့ဒါကိုသခင်ယေရှုကစကားတစ်လုံးမှမပြောဘဲနဲ့ကျမ်းပိုက်ကိုပဲကောက်ရေးတာပဲဖြစ်ဖြစ်ကျမ်းပိုက်ကိုကောက်ရေးတယ်ဆိုရင်လေဒီမောရှေရဲ့ဒီကြားငါးကျမ်းစလုံးကိုဒီဘာသာရေးသမားတွေကအာဂုံဆောင်ပြီးတော့အလွတ်ရတဲ့သူတွေဖြစ်တယ်အဲ့တော့အဲ့ဒီတမ်းမိတ်ကိုကြိလိုက်တာနဲ့တပြိုင်နဲ့သူတို့ရဲ့အပြစ်ကိုသူတို့ချက်ချင်းသဘောပေါက်သွားတယ်။အရင်တုန်းကဖြစ်ခဲ့တဲ့အပြစ်တွေကိုထားလိုက်အောင်အခုလောလောလတ်လတ်မှာပဲသူတို့မှာအပြစ်ရှိနေတယ်။ဘာဖြစ်လို့လဲ။ယောက်ျားမှားတာတယောက်ထဲမှားတာမဟုတ်ဘူး။နှစ်ယောက်မှားတာ။မောရှိရဲ့ထုံးမှာနှစ်ယောက်စလုံးကိုအပြစ်ပေးရမယ်ဆိုပေမဲ့တို့သူတို့ကတယောက်ထဲအမျိုးသမီးတယောက်ထဲကိုပဲခေါ်လာမိတဲ့အတွက်သူတို့ကမှားတဲ့အတွက်သူတို့အဲ့ဒီမှာဘာစကားမှတလုံးမှမပြောနိုင်ဘဲနဲ့တယောက်ချင်းတယောက်ချင်းအရှုအရှုထွက်သွားတာဖြစ်တယ်။တကယ်ယေရှုကဒါရောက်မလို့မင်းတို့တယောက်ချင်းကိုကိုကိုစမ်းကြည့်ကိုကအပြစ်ရှိလားအပြစ်မရှိဘူးလားအပြစ်မရှိဘူးဆိုတဲ့သူကရှေးဥစွာကြောက်ခဲနဲ့ပြစ်ပါလို့အခွင့်ပေးလိုက်တဲ့အခါမှာသူတို့တယောက်မှမလုပ်ဖဲနဲ့သူတို့ထွက်သွားတာကိုကျွန်တော်တို့တွေ့ရပါတယ်ဒါရောမလို့ကျမတို့ကြုံကြည်သူများအဖို့လေဒီအဖြစ်ပြက်ကလေးတွေကိုကျမတို့ဆင်ခြင်ပြီးတော့သူတစ်ပါးအပြစ်ကိုရှာဖွေနေတာထက်မိမိကိုယ်ကိုမိမိကောင်းအောင်စူးစမ်းပြီးဝိညာဉ်အသီးကိုယ်လုံးကို
ပိုင်ဆိုင်တဲ့သူများဖြစ်ဖို့ကျမတို့ကြိုးစားဖို့လိုပါတယ်မိမိကိုယ်ကိုမိမိကောင်းအောင်ကြိုးစားဖို့လိုပါတယ်ရှင်ဘောလူကကျမတို့ယုံကြည်သူများအတိုင်းအဝိုင်းကိုစံစာထဲမှာဥယျံတော်ကြီးအဖြစ်နဲ့တင်စားထားပါတယ်ကိုရိန္သုဩဝါဒပထမဆောင်အခန်းကြီး3အငယ်9ကနေ6ကိုဖတ်ကြည့်လိုက်လို့ရှိရင်တစ်ကော3အငယ်9ကနေပြီးတော့6ဖြစ်ပါတယ်ဥယျံတော်ကြီးရဲ့လှပစိုးပြေတင်တယ်ဘို့ဆိုလို့ရှိရင်တဲ့အပင်တပင်ပန်းတပွင့်နဲ့မဖြစ်နိုင်ပါဘူးတဲ့အပွင့်မျိုးစုံပန်းပေါင်းစုံရှိရပါမယ်စိုက်ပျိုးတဲ့သူရေလောင်းတဲ့သူစသဖြင့်ရှိရပြီမဲ့လို့ဥယျာဉ်မူကြုံကတော့တခင်ယေရှုပါပဲလို့ဆိုထားပါတယ်ဥယျာဉ်တော်ကြီးဆိုပြေလန်းဆန်းပြီးတိုးတက်ကြီးပွားဖို့လှုပ်ဆောင်ရမှာဖြစ်တယ်လို့၆တွေ့ညှိုးနှွမ်းဖို့မတော်ဖို့လေကျမတို့မှာတောင်းရှိပါတယ်ခုနပြောသလိုဥယျာဉ်ကြီးကကျမတို့ရဲ့အသင်းတော်ကြီးအနေနဲ့ကျမတို့တင်စားမယ်ဆိုရင်လေအသင်းတော်ကြီးကြီးပွားဖို့တိုးတက်ဖို့မြင့်မားလာဖို့အစအစအရရာကောင်းမွန်ဖို့ဟာကျမတို့အားလုံးရဲ့တာဝန်ရှိသလိုအသင်းတော်ကြီးကြော့ရဲမတော်ဖို့ကြဆိုးမတော်ဖို့ဟာကလည်းကျမတို့အားလုံးရဲ့တာဝန်ပဲဖြစ်ပါတယ်ကျမတို့မှာတာဝန်ရှိရဲ့တာဝန်ယူမှုရှိရမှာဖြစ်ပါတယ်ယုံကြည်သူမောင်နှမတွေကပြန်စင်းစားကြည့်ရင်ကျမတို့ယုံကြည်သူမောင်နှမတွေကပညာအရေးအချင်းတွေလည်းတယောက်နဲ့တယောက်အရန်ကွာခြားပါတယ်တချို့တွေကစာတလုံးမှမတင်ရတဲ့စာမတတ်တဲ့သူရှိတယ်လို့ဟိုဒေါက်တရိတ်ရပြီးတော့နောက်ထပ်ဆက်ပြီးသင်စရာမရှိလောက်အောင်ပညာအဆုံးတွေတတ်တဲ့သူတွေလည်းရှိပါတယ်ဒီလိုပဲဉာဏ်ရည်နှိမ့်တဲ့သူတွေရှိတယ်လို့ဉာဏ်ထက်တဲ့သူလည်းရှိပါတယ်စိတ်ဓာတ်ကောင်းတဲ့သူရှိတယ်လို့စိတ်ဓာတ်ညံ့ပြင်းတဲ့သူတွေလည်းပါပါတယ်စင်ရဲ့သားစင်ရဲ့ချမ်းသာမှုတွေပဝင်းကြီးအခြေအနေတွေအသက်အရွယ်ကွာခြားမှုတွေအခြေခံအချက်တွေကအစတယောက်နဲ့တယောက်ခြားနာကြတဲ့အတွက်ပူပေါင်းဖို့ခုနပြောသလိုတလုံးတော့ရတယ်ပူပေါင်းဖို့ဆိုတာစီလုံးဖို့ဆိုတာတကယ်တော့လက်တွေ့မှာဘဝမှာတော့မလွယ်တဲ့အိစာတစ်ခုတော့ဖြစ်ပါတယ်ဒါပေမဲ့လို့ပြန်ပြီးတော့စင်ကျင်စဉ်းစားကြည့်ပါကျမတို့လက်ဝါးကိုပဲကြည့်လိုက်လက်ဖွားတစ်ခုတည်းကလက်ချောင်းနေရာတစ်ခုနဲ့တစ်ခုတော့မညီပါဘူးတစ်ခုနဲ့တစ်ခုတူးနေတာမရှိဘူးမညီဘူးဒါပေမဲ့လို့အဲ့လိုတိုးရှည်တစ်ခုနဲ့ဒီလိုမျိုးမညီချင်းဟာလဲကျမတို့တစ်ခုခုကိုစုပ်ကင်လိုက်တဲ့အခါမှာအလွန်တရာမှမြဲမြံတာခိုင်မြဲတာကိုတွေ့ရပါတယ်။ဒါကြောင့်မလို့ဒီလိုတယောက်နဲ့တယောက်အခြေအနေအခြေခံတွေအလုံးမတူချင်းကလဲကျမတို့အတွက်စီလုံးမှုကိုခိုင်မြဲမှုကိုရရှိနိုင်ပါတယ်။ဘလို့ခိုင်မြဲရမလဲဆိုတော့ကျမတို့ဒီစံစာထဲမှာပဲအဖက်ဩဝါဒစာအခန်းကြီး၄အငယ်၄ကနေ၃မှာပေါ်ပြထားပါတယ်ရှင်ဘောလူကအရာရာ၌စိတ်ကိုနှိမ့်ချရမယ်နူးညံ့သိမ်မွေ့ရမယ်စိတ်ရှည်ခြင်းနှင့်ပြည့်စုံသဖြင့်မေတ္တာစိတ်နှင့်တယောက်ကိုတယောက်တီးခန့်ခြင်းရှိ၍အသင့်အတင့်ပေါင်းဖော်ခြင်းအဖွဲအစည်းအားဖြင့်တင်တို့သည်အချင်းချင်းစိတ်တဘောမချားမနာတလုံးတဝတဲ့ဖြစ်အပ်သောငါကြိုးစားအားထုတ်ကြလော့ညရှင်ကလော့လို့တုံးထားပါတယ်ကျိုးစားအားထုတ်ကြဟုတ်ပါတယ်ခုနပြောသလိုစူပောင်းပြီးတော့လုတ်တဲ့အခါမှာဖွဲ့စည်းတဲ့အခါမှာလွယ်တော့မလွယ်ပါဘူးဒါပေမဲ့ကျိုးစားအားထုတ်ပြီးတော့လုတ်ရမယ်လို့မှစံစာထဲမှာဖော်ပြထားပါတယ်ဒီလိုအားထုတ်ကြိုးပမ်းတဲ့အခါမှာတဲ့ကိုကပဲအစပြုရမှာဖြစ်ပါတယ်အဲ तू ကတော့ဘာမှမလုတ်ဘူးငါပဲလုတ်နေရတယ်ဟိုလူကတော့ဘာမှမလုတ်သေးပါလားဘယ်ဟာကတော့မပြီးသေးဘူးလားလို့သူများကိုလက်ညှိုးထိုးခြင်းထက်တန်ရှင်သောဝိညာဉ်တော်ဘုရားထံမှခွန်အားကိုတောင်းပြီးဆောင်ရွက်ရပါမယ်ဒီလိုတယောက်ချင်းစီကနေပြီးတော့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဆောင်ရွက်တဲ့အခါမှာကျမတို့ဘလောက်ပဲခက်ခဲတဲ့အရာဖြစ်စေဘလောက်ပဲဆုံးရှုံးနေတဲ့အရာဖြစ်စေကျမတို့အားလုံးဟာလိုအပ်တဲ့ပန်းတိုင်ကိုအများဆုံးရောက်မှာဖြစ်ပါတယ်ကျမဒီဟိုခုန proactive နဲ့ပတ်သက်ပြီးတော့အဖြစ်ပြက်ကလေးတစ်ခုကိုကျမဟောပြချင်ပါတယ်တကဒီနေ့ဖတ်တဲ့ပေါ့နော်စာအုပ်ထဲမှာတွေ့ရတာဖြစ်ပါတယ်ဇနီးမောင်နှံနှစ်ယောက်ကတဲ့6တွေ့ပူပြင်းနဲ့အချိန်ပေါ့နော်အရာ6တွေ့ပူပြင်းအရာရာ6တယောက်နေတဲ့အချိန်မှာမြောက်ကော်ရီလိုင်းနားနိုင်ငံကိုနေရာကိုတဲ့ဖြတ်ပြီးတော့ကားမောင်းလာတယ်တဲ့ကားမောင်းလာတဲ့အခါမြတ်တီဥတုကတအားလဲပူတယ်နောက်သူတို့ကလည်း highway ဆိုတော့ speed ကိုလည်းမြင့်ထားတာဖြစ်ပါလိမ့်မယ်အဲ့ဒီခါမှာရုတ်ရက်ကားဘိန်းကပေါက်သွားတယ်ကားဘိန်းကပေါက်သွားပြီးတော့ကားဘိန်းနဲ့ဒီလမ်းရဲ့မျက်နှာပြင်ကြီးက
အရမ်းပဲပွတ်တိုက်ပြီးတော့မိဘွားလေးတွေကလွင့်စင်ကုန်တယ်။အဲ့ဒီမိဘွားလေးတွေကနေလွင့်သွားတယ်။လေကတိုက်လိုက်တဲ့အခါကျတော့ဘေးမှာရှိတဲ့လက်ခွေးတွေကိုမမျော်လင့်မဲနဲ့မိကူသွားတယ်။မမျော်လင့်မဲနဲ့လေဧကညာစွာမိလောင်သွားတယ်တဲ့။အဲ့မှာတဆင့်လူနေအိမ်တစ်ထောင်ကျော်လောက်လည်းမိလောင်သွားတယ်တဲ့။လူတွေလည်းတေကြတယ်။အဲ့တော့အဲ့ဒီမိများနှစ်ယောက်ကအလွန်တရာမှရွေးတိုးမရဖြစ်တယ်။သူတို့သူများတွေရဲ့အပြစ်တင်မှုကိုခံရတော့မလားဒါရောမဟုတ်အဖတ်မဆဲနိုင်တဲ့အမှုကိုသူတို့လုပ်မိပါပြီဆိုပြီးတော့ဇနီးမောင်နှံနှစ်ဦးစလုံးကဝမ်းနဲ့ကြေကွဲပြီးတော့စိတ်ဖိစီးမှုဖြစ်နေကြတယ်အဲ့ဒီအကြောင်းကိုတော့အဲ့ဒီအကြောင်းကိုခုနမီးလောင်သွားတဲ့အိမ်တွေကကြားတဲ့အခါကျတော့တဲ့ချင်းမဲ့သူတို့ Facebook စာမျက်နှာတစ်ခုဖွင့်ပြီးတော့အားပေးလိုက်တယ်ဘာလဲဆိုတော့ရှက်စိတ်နဲ့အားငယ်မှုတို့လွှမ်းခြုံနေသူကိုတဲ့ကျေးဇူးပြုလျက်အကျဉ်းနာတရားကိုပြကြပါဆိုပြီးတော့သူက Facebook မှာ seminar တခုဖွင့်ပြီးတော့သူကအားပေးတယ်တဲ့ဟိုခုနစိတ်အားငယ်နေဒီလေသူတို့လုပ်မိတဲ့အပြစ်ပေါ့နော်သူတို့မှာအပြစ်ရှိတယ်ဆိုပြီးတော့အပြစ်အတွက်ဝန်내ကြေကွဲပြီးတော့သူစိတ်ဖိစီးနေတဲ့ဒီများနှစ်ယောက်ကိုအဲ့ဒီ Facebook မှာအားပေးထားတယ်အဲ့ဒီအခါမှာမီးလောင်သွားတဲ့အိမ်မီးလောင်သွားတဲ့အမျိုးသမီးကြီးတူကလည်းသူဘာရေးထားလဲဆိုတော့အဲ့ဒီအမများနှစ်ယောက်ရှိကိုချက်ချင်းပဲစာရေးပေးလိုက်တယ်။မီးလောင်နေတဲ့အိမ်လေးဆုံးရှုံးသွားရတဲ့သူတဦးအနေနဲ့ငါရဲ့မိသားစုနဲ့အခြားနစ်နာသူတွေကလည်းမင်းတို့ကိုအပြစ်မတင်ပါဘူး။ဆိုတာကိုအခုငါစာရေးပြီးတော့သိစေချင်ပါတယ်တဲ့။မတော်တဆဆိုတာဖြစ်တတ်ပါတယ်။ဒီတည်င်းစကားလေးကမင်းတို့ရဲ့စိတ်ဖိစီးမှုကိုတက်တာစေမယ်လို့ငါညှော်လင့်ပါတယ်ဒီအရာကိုငါတို့အားလုံးအတူတကွလက်တွဲပြီးတော့ကြော်ဖြတ်ကြရအောင်ဆိုပြီးတော့သူကအဲ့ဒီမီးလောင်ခံတဲ့အမျိုးသမီးကြီးကစာရေးပေးလိုက်ပါတယ်ဒါဟာခုနပြန်တွေးကြည့်တဲ့အခါကျတော့ဒီမီးလောင်ခံရတဲ့အမျိုးသမီးနဲ့တကွဒီခွတ်လွတ်တဲ့သူတွေဟာအားလုံးက proactive သမားတွေဖြစ်နေတယ်ဆိုတာသိရပါတယ်ကိုဟိုကိုရဲ့အပြစ်မတော်တဆဖြစ်တဲ့သူကလည်းသူ့ကိုယ်သူအပြစ်ရှိပါတယ်လို့ဝန်ခံပြီးတော့သူတပားအဲ့အတွက်သူတို့ဟိုစိတ်ခံစားရတယ်ပေါ့နော်ထို့နည်းတူပဲမီးလောင်ခံရတဲ့သူတွေကလည်းသူတို့ကိုပြန်ပြီးတော့စာနာစိတ်နဲ့အပြစ်ကိုခွင့်လွှတ်တော့တွေ့ရပါတယ်အဲကျွန်မဟိုနောက်ထပ်တစ်ခုပေါ့နော်ဘာနဲ့အဆုံးသတ်ခြင်းလဲဆိုတော့ဒီကူပေါ်မှာအုတ်ကူပေါ်မှာရေးထားတဲ့စာလေးစာပိုက်လေးတစ်ပိုက်ကိုကျွန်မအရန်သဘောကျလို့အခုဒီနေ့ဝေမျှတဲ့ဌာနဲ့လဲသွားပြီးတော့ပတ်သက်နေတဲ့အတွက်ကျွန်မအဲ့ဒါလေးနဲ့ဒီပုံးချုပ်ချင်ပါတယ်လို့ဓမ္မလေးဆိုတော့ဝက်စ်မင်းနစ္စတာအဘေးဆိုတဲ့ကျောင်းတော်ကြီးမှာတဲ့အဲဝက်စ်မင်းနစ္စတာအဘေးဆိုတဲ့ကျောင်းတော်ကြီးဝင်းအတွင်းမှာတဲ့အင်္ဂလိကန်ဘစ်ရှော့ပ်ပေါ့နော်အင်္ဂလိကန်ဘစ်ရှော့ပ်တပားရဲ့အုတ်ကူပေါ်မှာကဘဲစာတစ်ခုထွင်းထားတာတွေ့ရပါတယ်အဲ့ဒီကဘဲစာကဘာလဲဆိုတော့ကျွန်ုပ်ငယ်စဉ်ကလွတ်လွတ်လပ်လပ်အသားစီးမဲ့စိတ်ကူးရင်ခဲ့ပါတယ်လောကကြီးကိုပြောင်းလဲပြစ်မယ်လို့တဲ့ဒါပေမဲ့ရင့်ကျက်ပြီးတော့အသက်ကြီးလာတဲ့အချိန်ကျတော့လောကကြီးကိုပြောင်းလဲလို့မရဘူးဆိုတာသိလာပါတယ်ဒါကြောင့်နေကျင်းပြီးတော့ကိုယ်တိုင်းပြည်ကိုသာပြောင်းလဲပြစ်မယ်လို့ဆုံးဖြတ်ခဲ့ပါတယ်ဒါပေမဲ့လည်းတိုင်းပြည်ကြီးကလည်းမပြောင်းလဲပါတဲ့ဘဝစည်းစားအချိန်ရောက်ပြန်တော့နောက်ဆုံးစ조사တဲ့အနေနဲ့ကိုနဲ့နီးဆက်တဲ့ကိုမိသားစုကိုပဲကြောင်းလဲဖို့조사ရပါတော့တယ်ဒါပေမဲ့လည်းသူတို့လည်းမပြောင်းလဲပါအခုတဲ့အသက်ထွက်ချိန်ကိုယခုစောင့်နေရပါတယ်စောင့်နေရင်းနဲ့မှတွေးမိပါတယ်အကယ်၍သာမိမိကိုယ်ကိုမိမိစတင်ပြောင်းလဲခဲ့ပါကိုမိသားစုလည်းကိုယ့်ကိုကြည့်ပြီးတော့ပြောင်းလဲနိုင်ပါလိမ့်မယ်သူတို့ကမှတဆင့်အားကြပြီးနိုင်ငံနေမြေတိုင်းပြည်ကြီးကိုလည်းပြောင်းလဲနိုင်ပါလိမ့်မယ်အဲ့ဒီကမှတဆင့်ကဘာကြီးကိုပင်ပြောင်းလဲနိုင်ပါလိမ့်မယ်အခုကျွန်တော်နောက်ဆုံးမှအဖြေရတာကအစမှကျွန်တော်ကိုယ်တိုင်ပဲဖြစ်တယ်ဆိုတာကိုတည်သွားပါပြီဒါပေမဲ့အချိန်နှောင်းသွားတယ်ဆိုပြီးတော့ပုံပုံမှာရေးထားတာတွေ့ရပါတယ်ဒါရမလို့ကျမတို့အမိနဲ့ဘာလို့ပဲဖြစ်ဖြစ်ပြောင်းလဲခြင်းနဲ့ဆိုရင်ကိုကိုကိုအရင် start with yourself ကိုကိုကိုအရင်ပြောင်းလဲဖို့ဖြစ်ပါတယ်ကျမတို့ယုံကြည်သူတွေ
အမြဲတမ်းပြောနေကြစကားလုံးလေးတွေရှိပါတယ်။ဘာလဲဆိုတော့အကောင်အဆိုးအဖြစ်အရှုံးမခံနဲ့အကောင်အဖြစ်အဆိုးကိုနိုင်လို့ဆိုတာအကောင်ဆိုတာဘာကောင်းတာလဲ။ဘုရားရှင်နဲ့အတူတူညီတဲ့တကယ်ရှုခဲ့တဲ့လောကမှာနေတုန်းကနေခဲ့ပုံစံတိုင်းလှုပ်တာဟာကောင်းအကောင်းဆုံးအရာတွေကိုလှုပ်တာပဲဖြစ်ပါတယ်။တို့နည်းတူပဲကျမတို့အမြဲတမ်းဟောမတို့တိုင်းပြည်ကြီးအတွက်ပေါ့နော်ကောင်းဖို့အတွက်ဆိုပြီးတော့ကျမတို့ဒီစံစာတွေဖတ်ကြတဲ့အခါမှာလေဒီနောက်ဆုံးဘိုက်အနေနဲ့ဖျားရှင်ကကျမတို့ကျမတို့တွေ့တဲ့ဂျမ်းဘိုက်ကပါလဲဆိုလို့ရှိရင်ခုနကျမတို့ဒီဂျာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး14ကျမတို့အများအားအဲ့ဒါကိုပြောတယ်အဲ့တော့အဲ့ဒီဂျာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး14ကိုကျမတို့ဖတ်တိုက်တဲ့အခါမှာအတူကျုပ်ကဘာဖြစ်လဲကျမတို့ကနှိမ့်ချရမယ်မျက်နှာဖျားရှင်ရဲ့မျက်နှာကိုရှားမယ်ဖျားရှင်ရဲ့မျက်နှာကိုရှားတယ်ဆိုတာဖျားရဲ့အလိုတော်ကိုရှားမှာအလိုတော်ကဘာရှိလဲဆိုတာအလိုတော်ကိုရှားရမယ်နောက်ပြီးတော့အာတမလမ်းကိုရှောင်ရှားရမယ်အဲ့လိုဆိုရင်မင်းတို့နေတဲ့တိုင်းကြီးကိုငါချမ်းသာပေးမယ်ဆိုပြီးတော့တန်စာတဲမှာအတိအင်းရေးထားပါတယ်အဲ့တော့ဒီမှာပြောတယ်လို့နှိမ့်ချတာတို့ဟုတ်လားဖျားသခင်ရဲ့အလိုတော်ကိုရှာတာတို့အာတမလမ်းကပယ်တာတို့သူများအပြစ်ကိုခွင့်လွတ်တာတို့ကိုကိုကိုကောင်းအောင်ကြိုးစားတာတို့ဆိုတာတွေကခုန proactive အကြောင်းတွေပဲ proactive သမားတွေပဲဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့နေတဲ့ပတ်ဝန်းကျင်ကျမတို့မိသားစုကျမတို့နေတဲ့ပတ်ဝန်းကျင်ကျမတို့အသင်းတော်ကြီးကျမတို့ရဲ့လူမျိုးကျမတို့အတိုင်းပြည်ကြီးတစ်ခုလုံးကောင်းစားဖို့အတွက်ကကိုကိုကိုတာဝန်ယူရမယ်ကိုကပဲစပြီးတော့အကောင်းဆုံးကိုလုပ်ရမယ်ဆိုတာကိုကျမအနေနဲ့ဒီနေ့တိုက်တွန်းလို့ဆိုလိုပါတယ်လို့အယောက်စီအယောက်စီဟာကိုကိုကိုအမြဲတမ်းကောင်းအောင်ကြိုးစားနေပြီးတော့ကိုဟာ proactive ဓမ္မတွေညားလာတဲ့အခါမှာဆိုလို့ရှိရင်ကျမတို့အလုပ်ဘာပဲလုပ်လို့စီစီလုံးလုံးနဲ့လွယ်လွယ်ကူကူနဲ့ကြော်ဖြတ်သွားနိုင်မှာဖြစ်တယ်ဆိုတဲ့အကြောင်းကိုဒီနေ့အနေနဲ့ဝေမျှလိုပါတယ်လို့အယောက်စီဖျားရှင်ကောင်းကြီးပေးပါစေ